အားလုံးမင်္ဂလာပါကျွန်တော်ဒီနေ့လေ့လာမယ့်သင်ခန်းစာကတော့ Adobe Premiere နဲ့ပတ်သက်ပြီးတော့ Karaoke ဇာတ်တန်းထုံးနည်းလေးဖြစ်ပါတယ်အရင်ဆုံး Premiere Pro CS6 ကိုဖွင့်ပါမယ်ကျွန်တော်နမူနာလုပ်ထားတဲ့ Karaoke ဇာတ်တန်းထုံးနည်းကိုအရင်ဆုံးနမူနာအပြည့်ကြည့်ပါမယ်အမော်ရီယာဒီကပြောမယ်အဲ့လိုမျိုးပုံစံမျိုးပေါ့နော်ဒါတော့လေယာနှစ်ထပ်အနေနဲ့တောတာပေါ့နော်ဥပမာအောက်ခံလေယာတစ်ခုနောက်ထပ်ကာလာလေယာတစ်ခုပေါ့နော်လေယာနှစ်ခုအနေနဲ့တောပါတယ်အေးမှာကြတော့လေယာတစ်ခုတည်းအနေနဲ့ကာလာတူကာလာနေပြီးတော့တောတာပေါ့နော်ဒီကောင်ကြတော့အဲ့လိုမျိုးမရတဲ့အခါကျတော့ဝမ်ကာလာနဲ့ပဲဝမ်ကာလာလေယာနှစ်ခုယူလိုက်ပြီးတော့အောက်လေယာမှာကြတော့ဒီအဖြူပေါ့နော်ဇာတာအဖြူလေးရယ်နောက်ပြီးတော့ဇာတာအဖြူလေးရယ်အပေါ်မှာကြတော့ဇာတာအနီလေးရယ်ဆိုပြီးတော့လေယာနှစ်ခုရှိတ်ဆက်ပြီးတော့ကျွန်တော်တို့ keeping လေးတွေရှာပြီးတော့တောတာကိုအဲ့ဒါ Karaoke Premiere Pro မှာ Karaoke စာတန်းထုံးကြီးလုပ်တဲ့နေ့ကဒီတိုင်းတောတာပေါ့နော်Adobe After Effects မှာ Karaoke စာတန်းထုံးနည်းလေးကတော့ကျွန်တော်စီကသင်ခန်းစာဝေပြီးတော့လေ့လာနေတဲ့သူတိုင်းတက်ပြီးသားတည်ပြီးသားဖြစ်တဲ့ဒီတစ်ခါကျတော့ Adobe Premiere Pro Lesson သင်ခန်းစာတင်မှာပေါ့နော်Adobe Premiere Pro Lesson သင်ခန်းစာတင်မှာကျွန်တော်တို့ဒီသင်ခန်းစာ16ခုမြောက်ဖြစ်မှာပေါ့နော်16ခုပြီးရင်19ခုပြီးရင်17 19 20အဲ့လိုမျိုးအစဉ်လိုက်တော့ပါမယ်ဒါကတော့ Premiere Lesson အခွေလုံးနေတာဖြစ်ပါတယ်နော်ဒီအခွေကိုဝေယူပြီးတော့အပေးနိုင်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ project ကိုစပြီးတော့လေ့လာပါမယ်အရင်ဆုံးနမူနာလေးတစ်ခေါက်ပြင်ကြည့်ပါမယ်အမော်ရီယာဒီကပြောမယ်ရေးတဲ့ဟာသူရဲ့အပေါ်ပဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီအခုကျွန်တော်နမူနာလုပ်ထားတဲ့ကောင်လေးကိုဖြတ်လိုက်ပါမယ်။ဘာကြောင့်ဆိုတော့အစကနေတော့မှဖြစ်တဲ့အတွက်ဖြစ်တယ်။ဒီမှာ effect တစ်ခုသုံးမှာ transform effect ကနေပြီးတော့ crop effect ကိုသုံးပြီးတော့အလုပ်လုပ်ပါမယ်။နော်ဒါလေးကိုတော့မှတ်ထားပေးဖို့လိုပါတယ်။ transform ကနေပြီးတော့ crop effect နဲ့နေပြီးတော့စာတန်းထိုးပုံစံပြုလုပ်တာပါနော်ဒါဆိုရင်အခုကျွန်တော်လုပ်ထားတဲ့နမူနာလေးတွေအကုန်လုံးကိုဖြတ်လိုက်ပါမယ် delete နဲ့ဖြတ်လိုက်ပါတယ်ဒီကောင်လေး delete နဲ့ဖြတ်လိုက်ပါတယ်ကဲဒါဆိုရင် project panel ကိုတော့ပါတယ် project panel ထဲမှာကျွန်တော်နမူနာလုပ်ထားတဲ့ sequence လေးခုရှိတယ်ဒီ sequence လေးခုလုံးကိုလည်းကျွန်တော်တို့ကဖြတ်လိုက်ပါမယ်ဘာကြောင့်ဆိုတော့ဒီမှာ layer တစ်ခုနော်ဒါလေးကနမူနာအနေနဲ့ထိပ်ပါမယ်ဒီကောင်လေးဒါဆိုရင်ကာလာနှစ်ခုကဒီတိုင်းတော့နေတယ်ကာလာနှစ်ခုကထဲနေတယ်အဖက်မထရသေးတဲ့ခါကျတော့ဒီအနီရောင်လေးဟာမပြေးသေးဘူးပေါ့နော်မပြေးသေးဘူးကဲဒါဆိုရင်ကျွန်တော်တို့ကသူ့ကိုပြေးအောင်လုပ်ဖို့အတွက်အဖက်လေးတွေထည့်မယ်သမုဒ္ဒရာကြီးကပြောတယ်ကဲကျွန်တော်တို့ဒီတစ်ခါကျတော့နောက်ထပ်ပုံစံမျိုးတစ်ခုလုပ်မယ်ဒီကျွန်တော်တို့ကဒီအခုနပြေးတဲ့ပုံစံမျိုးကအနီရောင်ကာလာကိုနေပြီးတော့ crop စားတာပေါ့နော်ဒီခါကျတော့အဖြူရောင်ကို crop စားတဲ့ပုံစံမျိုးကိုလုပ်ပြပါမယ်ဟုတ်ပြီဒါဆိုရင်ဒီကောင်လေးကိုအကုန်လုံးကိုကျွန်တော်တို့ဘာလုပ်မလဲ delete လုပ်ပြမယ်နော် delete နော်အဲ့တိုင်လေး delete လုပ်လို့ရတယ်ဒီကောင်တစ်ခုကို delete လုပ်ချင်တယ်ဆိုရင်ဒီကောင်လေး delete လုပ်လို့ရတယ်နော်ရတယ်ဒါဆိုရင်ကဲကျွန်တော်တို့စပြီးတော့အလုပ်လုပ်မယ်လုပ်ဖို့အတွက်ဒီနေရာမှာ folder လေးတစ်ခုတိစောက်ထားတယ်ဒီ folder တိစောက်တဲ့နည်းလမ်းကိုတော့ကျွန်တော်မပြောတော့ဘူးအရင် Karaoke စာတန်းထုံးကြီးကဗီဒီယိုအပိုင်းတွေအများကြီးရှိနေမှာဆိုတော့เนาะဒါဆိုရင် Karaoke project ထဲကိုဝင်လိုက်တယ်ဝင်လိုက်ပြီးတော့ right click ထောက်တယ် right click ထောက်ပြီးတော့ဒီနေရာမှာ view sequence အနေနဲ့တောလို့ရတာပေါ့နော် sequence ကိုယူလိုက်တယ်ဒီ 48K เนาะဒီတိုင်းလေးယူလို့ရတယ်ဒါ sequence အနေနဲ့ဒီထဲမှာ sequence အနေနဲ့လောက်တာဒီတိုင်းမလုပ်ဘဲနဲ့ကျွန်တော်တို့ကဒီ sequence ကိုဖြတ်ပြီးတော့လေတခြားနည်းနဲ့လုပ်လို့ရတယ်လုပ်ပြပါမယ် import title နော် sorry right click ထောက် new item title ဆိုပြီးတော့ title ပေါ့နော်ဒီတိုင်းလေးတော့ပို့လွေးမယ်လို့ထင်ပါတယ်
ဒီနေ့ရှင်းတင်ရ920ကိုကျွန်တော်တို့ကပြောင်းပါမယ် new title ကိုဒါဆိုရင်တကယ်လို့ကိုက full HD နဲ့လုပ်ချင်တယ်ဆိုရင်လည်းလုပ်ပေါ့နော်ကျွန်တော်ကတော့တင်းရှင်းရှင်းတင်ရ920နဲ့ပဲလုပ်လိုက်ပါမယ်ပြီးရင်တော့ဒီနေရာမှာ title 1ဆိုပြီးတော့နာမည်ပေးပါမယ် title 1နော် title 1 okay နဲ့လိုက်ပါဒါဆိုရင် title နေရာလေးရတော့ရေ background လေးတွေကနောက်မှလိုက်ရှင်းရင်လည်းအဆင်ပြေပါတယ်ကဲဒါဆိုရင်ကျွန်တော်လောမယ်အရာသမုဒ္ဒရာကြီးကပြောတယ်နော် right click ထောက်တယ် comma ကိုယူcopy ယူတယ်ခောက်ထားတယ်ခောက်ထားပြီးမှဒီမှာ type 2 keyboard ပေါ်ဆိုရင်တော့ D ကိုနှိပ်လိုက်ပေါ့နော် D ကိုနှိပ်ပြီးတော့ဒီနေရာလေးမှာတစ်ချက်ချမယ်ဒီနေရာလေးမှာတစ်ချက်ချမယ် control V ချလိုက်တယ် V ချလိုက်တဲ့အခါpop ဆိုပြီးတော့သူကအကုန်လုံးစာတန်းလေးတွေပေါ်မယ် control A oscillate ပေးမယ် oscillate ပေးပြီးတော့ဒီနေရာမှာဒီနေရာလေးမှာပေါ့နော်ဒါကတော့ Adobe Premiere Pro CS6 နဲ့ပတ်သက်ပြီးတော့တခင်းစာလုပ်ပေးနေတာဖြစ်ပါတယ် Adobe Premiere Pro CS6 ကိုနားလည်သွားပြီဆိုရင်တခြား version အမြင်လေးတွေကိုလည်းနားလည်သွားမှာဖြစ်ပါတယ် setting အနေထားအပြင်ပြီးတော့ကြောင်းလဲမှုမရှိပါဘူးတစ်ခုကိုနားလည်တယ် version တစ်ခုကိုနားလည်တယ်ဆိုရင် channel version လေးတွေကိုလည်းနားလည်မှာဖြစ်ပါတယ်ဒီနေရာလေးမှာကျွန်တော်တို့ဗာရထည့်ရမလဲ Zoji ဝင်းကျွန်တော်က Zoji ဖောင်းနေသုံးတယ်ဆိုတော့ Zoji ဝင်းပေါ့နော် ZW ZO ZA လို့ရေးလိုက်တာနဲ့ Zoji ဝင်းဆိုပြီးတော့ auto ဝင်တော့ပါပြီပြီးရင်တော့ keyboard ပေါ်က enter လေးကိုထပ်ခေါက်လိုက်ဒါဆိုရင်သမုဒ္ဒရာကြီးကပြောတယ်ဆိုတော့ဇာသားလေးပေါ်လာတယ်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ font size ကို60နော်60လောက်ထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကသမုဒ္ဒရာကြီးကပြောတယ်ဆိုတော့ဇာသားလေးကို copy ယူပြီးတော့ထည့်လိုက်တယ်ထည့်လိုက်ပြီးတော့ဒီကောင်လေးကို shift လုပ်လိုက်နော် shift လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုဟိုကကာလာနောက်ခံလေးထည့်မယ်နော်ကာလာနောက်ခံလေးထည့်မယ်ကိုထားချင်တဲ့နေရာလေးတွေထားလို့ရတယ်ကာလာနောက်ခံထည့်ဖို့အတွက်အောက်ခံကာလာဒီမှာ fake ကာလာလို့ခေါ်တာပေါ့နော် solid ကာလာလို့လည်းခေါ်တယ်ကဲဒါဆိုရင်ဒီ fake ကာလာကိုအနီရောင်ထားပါမယ် okay နော်ဒါတော့သမုဒ္ဒရာကြီးကပြောတယ်အနီရောင်ထားလိုက်တယ်ပေါ့နော်ပြီးရင်ဒီကောင်လေးကိုပိတ်လိုက် shift လုပ်လိုက်ဒီနေရာလေးမှာကျွန်တော်တို့ဘယ်နေရာလေးမှာဒီစာသားလေးကိုလာရှာရမလဲဆိုတော့အတန်ဖိုင်လေးကိုနားထောင်ကြည့်ပါမယ်ဒီဘောပေါ်အားဆိုရင်တော့စပေးပါကိုနှိပ်လိုက်ပါဒီနေရာလေးမှာလာရှာမယ်ဒီတိုင်းလာရှာလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီနေရာမှာဒီအလေလောက်ကိုရောက်နေကျွန်တော်တို့ကဒီအနေထားလောက်ပဲရောက်မယ်ရောက်အောင်လုပ်မယ်နောက်ပြီးတော့ဒီကောင်လေးကို site နည်းနည်းလောက်သေးမယ်ဆိုရင်ဒီကောင်လေးကို double click နှိပ်လိုက်ပြီးရင်ဒီကောင်လေးက60 font size က60ဖြစ်ရင်50လောက်ပဲထားပါမယ်50တော့ automatic ကြီးသွားပြီပေါ့နော်ပြီးရင် data ကဒီအနေထားကြီးတော့ဒီနေပြီးမှအောက်မှာဇာတန်းတန်းထိုးမယ်သို့မဟုတ်ဒီအနေထားထားမယ်ပြီးရင်ဒီဘက်မှာတန်းထိုးမယ်နော်ကိုရောက်အဲ့ဒီနေထားလေးဒီနေထားကိုထားလိုက်နော် shift လုပ်မယ်ဟုတ်ပြီသမုဒ္ဒရာကြီးကဒီဘက်မှာလေးရှင်ဖေထားပေးလို့ရတယ်ပေါ့နော်သမုဒ္ဒရာကြီးကပြောတယ်ဒါလေးကို shift လုပ်လိုက်တယ်ပြီးမှကျွန်တော်တို့ဒီနောက်ထပ်ဒီကောင်လေးကို copy ကူးပါနဲ့ copy ကူးမယ် copy ကူးပြီးတော့ဒီကောင်လေးကို title 02ဆိုပြီးတော့ဟို title 02မှာကြတော့ color ကိုဒီအနီကိုပါ color လိုက်မလဲပေါ့နော်အဖြူလိုက်မယ်ဆိုတော့ဒီကောင်လေးကိုနှစ်ချက်နှိပ်လိုက်ဒီကောင်လေးကိုနှစ်ချက်နှိပ်မယ်နောက်ပြီးတော့ဒီကောင်လေးကို control A နဲ့ select all ပေးတယ် color အဖြူဒီဘက်အစားဒီဘက်ကအနီဒီဘက်အဖြူလိုက်ပါတယ်ကဲဒါဆိုရင် shift လုပ်လိုက်နော်ပြီးရင်ပိတ်လိုက်နော်ကျွန်တော်ဒီ color အဖြူလေးကိုလည်းဒီနေရာလေးမှာလာရှာပါတယ်ဒါဆိုရင်အဖြူဖြစ်တော့တယ်ဒီနေရာအောက်မှာအနီရောင်လေးရှိနေအပေါ်မှာအဖြူ color လေးရှိနေဒါဆိုရင်ဒီအဖြူရောင်ကိုကျွန်တော်တို့က crop tool နဲ့နေပြီးတော့ဆွဲစားပလိုက်အောင်ပေါ့နော်ဒါဆိုရင်ဒီကောင်လေးကိုလောလောဆယ်ပိတ်ထားပေးမယ်တခုရလို့ရှိရင်နောက်ထပ်တစ်ခုကအစားထိုးလိုက်အောင်ပဲဆိုတော့
they don't make it. Get that then, no, a pair of man, a pair, you know, my chilla. Video affairs or Rajivare, video of Fama, transforms or Rajivare, transform our crops or Rajivare, crop, no? Crop Falego, no, the upon a few Kalama, Tibame. Get us at the end not on Chibame. Now the garden with all lady in the Google, Swiss and Talo Yaravana, to the logo, Swiss and Talo Yavare. And Lujan Lago Swiss and Talo Yavare. Be marginal, then I know not on water, Kiboba. Sabeba on the level. Fat, so that. Get that and if I got only legend or in a Google celebrity or the logo should have paid. What so a Jaim opposition was in the time for no? Get you know, 20 years. The mo. You know, that's what any of my Yabiama people. That's what any of my Yama. Be marginal about celebrity. Linear crops or I see there, chroma, the Ashima button she there, the botanero, you know, sorry, the botanero, the channel right there, the botanero, the channel right there, Nelaima, so giving it along or you like it, giving it along you there, you ma, that's or any hour, swear there, that's or any hour. So anyhow, general keeping the long chart. Bima, the Modia Giga, Castle anyhow, how Yabame, keep a was Beba on the leva. The Modia Giga Castle anyhow, Yabame, the Conley was swear by keeping it swear. Don't say to Lord General, don't send me out Tachibame, don't send me, don't sit with Tava. Don't sit there, yeah, don't sit there, the Modia Giga, pure, be and keep it on that on Jibame. The Modia Giga, let me not on Jibame. Doesn't go on the go, but in the laser, the Dinia Majaro, keep me later, Matao, no? The Modia Giga, pure, not on Jibama, Jamila. The Modia Giga, pure to Raniama, give it alone to Chavaman, the Conleo Nelevana, that at keepings, no? Be marginal, she said, Dovame, to Mahodini Alima, don't set the pin there, or don't set on pure to the Hali, don't say Nala Bono, don't say Narima Yatilo Yavare, Ganan teacher Yativa, Dinialima Ganan teacher, don't say Chabi. You're there to any amount of share giving Chavame, giving Javo there, give up what Neva every little Chivame. There to any amount. He died, no? There's any only Pongoi. A few hours. Alma, giving Jihad. Do yet poor way, so there are little. General Sato Jimabona. Sato would in zone, the Gonlea Goma, she tabulu, General Malo, Karaoke, Sarento Wood, Zari, Yatara, or Miashi, giving Jihad do yet poor way, so there are little. Do yet giving Jihad. Do yet for me. Dalio, rightly talk copy. Be and general. She's a double project or Dovare. Dinama, Karaoke text Sura, Karaoke project Sura Shivare. Dalino Kule, copy cool, copy cool, control V shall I. Be and the Gonley Yama, rightly and set up a clean header. Be and Control A, rightly top, which I
ဒီနေရာမှာပေးချလို့မရတော့ဘူးဆိုရင်တော့ကျွန်တော်တို့ဒီကနေပြီးတော့ယူရမှာဖြစ်ပါတယ် right click ထောက် copy right click ထောက် paste ရပြီနော်ပြီးမှကျွန်တော်တို့ရဲ့ move to ကိုယူပါတယ် selection 2ကိုယူပါတယ် selection 2ကိုယူပြီးတော့ဒီအနေထားလေးမှာချပေးလိုက်တယ်ဒီအနေထားလေးမှာချပေးလိုက်တာပေါ့နော်ပြီးရင်တော့ဒီကောင်ကို shift လုပ်လိုက်နော်ဒီကောင်လေးလည်းပိတ်လိုက်နောက်ထပ်တစ်ခုဒီနေရာမှာအစားထိုးဖို့အတွက်နော်ဒီနေရာမှာအစားထိုးဖို့အတွက်ကျွန်တော်တို့ကဒီကောင်ကိုပဲ copy ပေါ်လိုက်မယ်နော်ဒီကောင်လေးကတော့ထားလိုက်တော့အခုဒီကောင်လေးကိုအရင်ဆုံးဒီမှာထည့်မယ်ဒီမှာထည့်လိုက်တယ်ဒါတော့အနီရောင်ပေါ့နော်ကဲသူ့ကိုတခါထည့်ပြီးတော့ copy ပေါ်ပါတယ် control V နဲ့ရှာလိုက်တယ်သူ့ကိုဒီကောင်လေးကို double click နှိပ်လိုက်တယ်နောက်ပြီးတော့ control A နဲ့ select all ပေးပြီးတော့ color ကိုအဖြူအောင်ရှင်းပေးလိုက်တယ် okay နှိပ်လိုက်တယ်ပြီးရင်တော့ shift လုပ်လိုက်တယ်နော်ပြီးရင်ဒီကောင်လေးကိုတခါဒီနေရာမှာထည့်ချလိုက်တယ်ဒါဆိုရင်အဖြူအောင်လေးရောက်သွားပြီပေါ့နော်အဖက်လေးတွေရှင်းပါမယ်ရှင်းကြည့်ပါမယ်လုပ်ကြည့်ပါမယ်ဒီကောင်မှကျတော့အဖက်မရှိဘူးဘာဖြစ်လို့လဲဆိုတော့ copy ပေါ်တဲ့အခါမှာအဖက်ကပါမလာဘူးပေါ့နော်ဒါဆိုရင်ဒီကောင်လေးကိုဒီကအဖက်လေးကို copy ပေါ်ရနေရပါတယ် right click ထောက် copy ယူပြီးတော့ကျွန်တော်တို့ဒီနေရာမှာ right click ထောက် paste ရှာလို့ရပါတယ် paste ဒါဆိုရင်သူဟိုလေးတွေကတော့ပါလာတယ်အဖက်ကတော့ရောက်နေပြီဒါမှဒီမှာ keeping တွေကအလုံးမလုံးသေးဘူးကဲဒါဆိုရင်ဒီကောင်လေးကို reset ဆိုတာရှာလို့ရသလိုကျွန်တော်တို့ကဒီကောင်လေးကို keeping အကုန်လုံးကိုဖွင့်ချလိုက်တယ်။ညာဒီကောင်လေးကိုပြန်ဖွင့်လိုက်တယ်။ keeping လေးတော့ပြောမှစမ်း delete လုပ်လိုက်တဲ့သဘောမျိုးပေါ့နော်။အသက်ပြန်ပြေးသွားတာပေါ့နော်။ကဲပြန်ပြီးတော့နောက်ထောင်ကြည့်ပါမယ်။အစကလေးကပြန်နောက်ထောင်ကြည့်ပါမယ်။အမုတ်ရကြီးကပြောတယ်။ရေပြန်ကြီးဟာသူရဲ့အဖော်ပဲ။ရေရင်ကျဟာသူရဲ့အဖော်ပဲတောင်းတန်းကြီးကပြောတယ်ဒါဆိုရင်ကျွန်တော်ပြန်ပြန်နောက်ထောင်ကြည့်ပါမယ်အမုတ်ရကြီးကပြောတယ်ရေရင်ကျဟာသူဒါဆိုရင်နောက်ထပ်သင်ခန်းစာနောက်ထပ်ဗီဒီယိုသင်ခန်းစာအပိုင်းဆက်မှာနေပြီးတော့နောက်ထပ်ဒီကောင်လေးကို keeping လေးချင်တဲ့နီးလေးကိုပြပေးပါမယ်ဒီသင်ခန်းစာကတော့ဒီအပိုင်း1အနေနဲ့ပေါ့နော် Karaoke စာတန်းထိုးပြုလုပ်နည်းပေါ့နော် Adobe Premiere Pro CS6 မှာ Karaoke စာတန်းထိုးပြုလုပ်နည်းအပိုင်း1ကတော့ဒီလောက်ပဲအပိုင်း2မှာဆက်ပြီးတော့ကြည့်လိုက်ပါနော်